Okay, dinner unboxing logo a lab yan yaw la biပေါ့နော်တခြားဖုန်းတော့မဟုတ် IQ ရဲ့ Neo 8ကိုကျွန်တော်ဒီနေ့ unboxing လုပ်ပေးမှာပါအဓိကတော့ဗျာ IQ ဆိုတာကတည်ပြီးသားသူတွေလည်းရှိလိမ့်မယ်မတည်သေးတဲ့သူတွေလည်းရှိလိမ့်မယ်ဒီကောင်က Vivo ရဲ့ sub brand Vivo ကနေပြီးတော့ပြန်ပြီးတော့ခွဲထုတ်ထားတဲ့ brand သူ့ရဲ့ target ကကျွန်တော်တို့ဒီလူငယ်တွေကိုရည်ရွယ်တယ်နောက်ပြီးတော့ game ဆော့မယ်ဆိုတဲ့သူတွေကိုပို့ပြီးတော့ target ထားတဲ့ phone brand တစ်ခုဖြစ်တဲ့အလျောက်ဒီဖုန်းကလည်း game ဆော့မယ်ဆိုတဲ့သူတွေအတွက်အားသာချက်တွေအများကြီးရှိနေလိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်ဒီနေ့ review နေကူညီပေးထားတာတော့ကိုလာထုံးကနေပြီးကူညီပေးထားပါဒီ IQ Neo 8ရဲ့ 1256GB version ကတော့ကျွန်တော်သိရတဲ့လောက်ဆိုရင်7သိန်းခွဲဝန်းကျင်လောက်တော့ရှိလိမ့်မယ်ပေါ့နော်ဒါအတိအကျမဟုတ်ဘူးကျွန်တော်တို့ငွေဈေးအပေါ်မူတည်ပြီးတော့အပြောင်းလဲရှိလိမ့်မယ်အဲ့တော့အတိအကျသိချင်တာပဲဖြစ်ဒါမှမဟုတ်ဒီ review ကိုကြည့်ပြီးတော့ဒီ unboxing ကိုကြည့်ပြီးတော့ပေါ့နော်တိုင်းနေတဲ့လို့ဝယ်ယူချင်တာပဲဖြစ်ကျွန်တော် caption မှာ link လည်းပေးထားတယ် account နာမည်လည်းပေးထားတယ်အဲ့ကိုလာထိုးစီမှာတွားရောက်မင်းမြန်စုံစမ်းဝယ်ယူအပ်ပြီးလို့လည်းရပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်ရအောင်ဆိုတော့ဒီကောင်းရဲ့ဘူးပုံစံ design မှာကျွန်တော်သတိထားမိတာ carbon design ကိုသူလုပ်ပေးထားတယ်အဲ့မှာအတွင်းသားအဝါရောင်ဖြစ်လိမ့်မယ်လို့ထင်တယ်ဆိုတော့ IQ brand တွေကကျွန်တော်အရင်တော့ဆန်းဘူးတယ်ဒါပေမဲ့ဖုန်းတွေကလည်းအများကြီးဆက်လာဆိုကျွန်တော်တိတ်တော့မမိဘူးအဲ့တော့ဆွဲလိုက်မယ်လေစဖောက်ကြည့်လိုက်တာပေါ့ Okay ဝါအဲ့အမဲနဲ့အဝါလေးတော်တော်လေးလာရသည်လားဒီလိုမျိုးအမဲရဲ့အဝါရဲ့တွဲပေးထားတာလေမိုက်တယ်ကျွန်တော်ကကြိုက်တယ်အဲ့ရမျိုးအငွေတော့ OnePlus ကဘယ်ဖုန်းမှလည်းမသိဘူးကျွန်တော်တစ်ခါရဘူးတယ်limited edition လား McLaren လားမသိဘူးပေါ့နော်အဲ့မှာကျွန်တော်တစ်ခါတွေ့ပြီးတော့တော်တော်လေးသဘောကျတယ်ကျွန်တော် brand model တော့တခြားမမိတော့ပေါ့နော်ဆိုတော့ပြီးတော့ဖုန်းလေးကိုတွေ့မယ်ဖုန်းရဲ့ဘာရောင်လဲဆိုတော့ကျွန်တော်မကြည့်သေးဘူးပြီးမှကြည့်မယ်အောက်ဘက်မှာဘာလဲကျွန်တော်ဆက်ကြည့်မယ်ပေါ့နော်အဓိကသူ့မှာဒီမှာ cover လေးတစ်လုံးပါcover လေးတစ်လုံးနဲ့ cover လေးတစ်ခုပါလာမယ် silicone cover ပဲပြီးတော့ဒါ manual ပေါ့နော်ဟော120W type C to C adapter တစ်ခုထည့်ပေးတာပေါ့နော် Vivo flash charge 120W ဆိုတော့ဒီဖုန်းက 120W ထိကို support လုပ်ပေးထားတဲ့အပြင်ကျွန်တော်သဘောကျတာဒီ type C to C ဖြစ်သွားတဲ့အချက်ကတော့ကျွန်တော်တော်တော်လေးသဘောကျရပါတော့အဲ့တော့သူ့ရဲ့ cable ကတော့သိထားပါတယ်ဒါ type C to C cable ပါလာမယ်ပြီးအောက်ဘက်မှာဒါ SIM ejector လေးပါမယ်ပေါ့နော်တခြားများဆဆတော့ဘာမှမပါလာတော့ဘူးဟိုနှစ်ချက်တွေပါရင်မပါဘူးပေါ့နော်မပေါဘူးဆိုတာဒီဖုန်းကနှစ်ချက်ပေါက်တောင်ပါရလားမသိဘူးပေါ့နော်မပါတော့ပေါ့အိုးအရောင်လေးကတစ်မျိုးလေးပဲဆိုတော့ဒီမှာကဲဒါအမြန်ဆုံးကြီးပဲဒီမှာ Neo ဆိုတဲ့ဟာကိုကျွန်တော်တို့ဒါ pixel font နဲ့ရေးထားရပါတော့ဟုတ်ပါဒီမှာ time to play ဆိုတဲ့ဟာလေးတွေပေါ့နော်ဒါလေးကမြင်ရရလားတော့မသိဘူးကျွန်တော်ဒီမှာတော့ပြနေရပဲပေါ့နော်ပြီးတော့အပေါ်ဘက်မှာကင်မရာနှလုံးပါမယ်အဲ့ကင်မရာလေးအောက်ကသူကလှတယ်ဆိုတာကျွန်တော်ကာဗွန်ဒီဇိုင်းလုပ်ပေးတာအကယ်၍ဒီဖုန်းကအဝါရောင်လေးဆိုရင်တော်တော်လှမှာဗျအဝါရောင်ထွက်တော့မထွက်ဘူးထင်တယ်အဝါနဲ့ဒီကာဗွန်ဒီဇိုင်းနဲ့ဆိုရင်တော်တော်မိုက်မှာအောက်ဘက်မှာဒီမှာ IQ သူ့ရဲ့အနောက်ဘက်ကသုံးပေးထားတဲ့ material leather ပုံစံပေါ့နော် leather texture material glass လား plastic glass ကိုမှသူ leather texture material ကိုသုံးပေးထားတယ်ပေါ့နော်ဆိုတော့ကျွန်တော်ဖုန်းကကာရတာအရင် heavy ဖြစ်ပြီးတော့ baggy ဖြစ်နေတဲ့ဖုန်းတစ်လုံးမဟုတ်တာကိုသိကြတယ်လေးပင်မနေဘူးဒါပေမဲ့ width တော့နည်းနည်းကျယ်ဒီလားဒီ width ကနည်းနည်းတော့ကျယ်အဲ့ဒါ gain ဆော့မယ်ဆိုရင်တော့အဆင်ပြေပေါ့နော်ဒီတိုင်းသုံးတဲ့သူတွေကြောက်ကျွန်တော်တိတ်ဟိုနေ width နည်းနည်းကျယ်ကျွန်တော်1တက်ကန်ရတိတ်အဆင်မပြေဘူးနောက်တစ်ချက်ကကျွန်တော်သတိထားမိရလေဒီနောက်ဘက်ကိုသူ cuff လုပ်ပေးထားရပေါ့နော်အဲ့တော့ကျွန်တော်ဒီမှာလက်ထဲမှာ hand grip လုပ်လို့တော်တော်လေးကောင်းတယ်ကြာကန်လဲဘာမှမဖြစ်တော့ဘူးပေါ့နော်လက်နာတာဘာညာဖြစ်မှာစိတ်ပူနေစရာမရှိတော့ဘူးအရှေ့ဘက်က display က flat display ပဲဆိုတော့ဒီမှာသူကorigin OS ပေါ့နော် IQ ကကျွန်တော် global version လဲထွက်တယ် global version ဆိုရင်သူက Fantash OS Vivo ရဲ့ Fantash OS နဲ့လာမယ်ကျွန်တော်တို့ဒီ China region အတွက်အလုံးနေဆိုရင်ဒါ origin OS နဲ့လာမှာပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာစပြီးတော့ setup လေးလုပ်ကြည့်အောင်ဆိုတော့ setup လုပ်တဲ့အချိန်မှာကျွန်တော် flicker ထကျွန်တော်မမြင်ရဘူးပေါ့နော်အဲ့တော့ကျွန်တော်ကင်မရာလေးတစ်ချက်ကြည့်လိုက်မယ်ဆိုတော့ flicker တော့မထဘူးအရင်ထမနေဘူးဒီက display သိလို့လားတော့မသိဘူးပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒါလေး skip လိုက်မှာပေါ့နော်သူ့ရဲ့ display ကိုကျွန်တော်နည်းနည်းတော့စိတ်ဝင်စားနေပြီ fingerprint က and display fingerprint ပဲဒါလေးမိုက်တာပဲဆိုတော့မစိုးဘူးပဲ17သိန်း3000ခွဲပေါ့နော်အတိအကျ3000ခွဲလား17သိန်းခွဲလားကျွန်တော်မမိတော့ထားပါတော့အဲ့ဒီဈေးတန်းဝန်းကျင်မှာ gain ဆော့မယ်ဆိုရဲသူရဲ့အတွက်သူ့ရဲ့အဓိကအားသာချက်တွေကြံနေလိမ့်အောင်မယ်ဆိုတော့အဲ့ဟာလေးဗာလေးဖြစ်မယ်ကျွန်တော်တူတူဆက်ကြည့်အောင်ဟော password တော့လိုက်တာမှားနေပြီ okay
ရသွားပြီပေါ့နော်ကျွန်တော်ဒီမှာ fingerprint ကိုတခါလေ register လုပ်လိုက်မယ် One eternity later. Okay အဲ့တော့ကျွန်တော်လင်းလင်းမြင်မြင်ချောချောမွမွေပဲသူ့ရဲ့ setup အဆင့်ကတော့ပြီးသွားပြီပေါ့နော်ဆိုတော့ display ကဘယ်လိုနေမလဲသူ့ရဲ့ display မှာဘာတွေအားသာချက်ရှိမလဲအဲ့ဒါတွေကိုကျွန်တော်ပြောပြပေးမယ် display က 1.5K ပေါ့နော်သူ့ရဲ့ resolution ကQuad HD ရောမဖြစ်သွားဘူးတိုးတော့လေ resolution ကFull HD ထက်ပိုမြင့်တယ်တိုးတော့ Quad HD မဖြစ်သွားဘူးအဲ့အတွက်ကြောင့်သူက 1.5K လို့တော့သူ့ရဲ့ website မှာရေးထားတယ်ပေါ့နော်ပြီးတော့အဓိကအားသာချက်ကတော့ကျွန်တော် gain ဆော့မယ်ဆိုတဲ့သူတွေအတွက် test sampling rate က 1200 Hz ပေါ့နော်1200 Hz ရှိရဆိုတော့ဒါလည်းနည်းနည်းလေးစိတ်ဝင်စားဖို့ကောင်းတဲ့အချက်ထဲမှာပါတယ်ပြီးတော့ refresh rate ဒါ gain ဆော့မယ်ဆိုတဲ့ဆရာသမားတွေအကြိုက်ဖြစ်မဲ့144 Hz ကိုသူ support လုပ်ပေးထားတယ်ပေါ့နော် nice ဆိုတော့ display ကကျွန်တော်အခုဒီမှာကြည့်ရတဲ့လောက်ကတော်တော်လေးကောင်းတာပဲမစိုးချင်မိုက်တယ်ဆိုတော့17သိန်းခွဲဆိုရဲ17သိန်းခွဲဆိုတာ17သိန်း5အိမ်ပေါ့နော်17သိန်းခွဲဆိုရဲဈေးထဲမှာဒီ display ကတော့မစိုးဘူးလို့တော့မြင်သွားပြီပထမအဆင့်က display ကိုကျွန်တော်သဘောကျသွားပြီဒုတိယအဆင့်က performance သူ့မှာသုံးပေးထားတဲ့အခါ Snapdragon 8+ Gen 1ကိုသုံးပေးထားတာပေါ့နော်ဒါဟာကျွန်တော်တို့သူနဲ့ဈေးတန်းတိတ်မကွာတဲ့ဈေးနဲ့ပိုတက်တာတဲ့ Redmi K60 မှာလားမသိဘူးဟုတ်တယ် Redmi K60 မှာသုံးထားတဲ့ 8+ Gen 1နဲ့အတူတူပဲဆိုတော့ကျန်တဲ့အပိုင်းမှာ battery ကသူက 5000 mAh အဲ့တော့မှကျွန်တော်တို့ခုနက121နဲ့အပြန်သွင်းလို့ရမယ်ဆိုတော့ဒါလည်းမစိုးဘူးအဲ့တော့ကင်မရာပိုင်းမှာအရှိဘက်က selfie က16 megapixel အနောက်ဘက်မှာ main sensor 50 megapixel နဲ့2 megapixel depth sensor ပါမှာပေါ့နော်အဲ့တော့အဲ့ဒါလေးကျွန်တော်ကင်မရာတစ်ချက်စမ်းကြည့်လိုက်အောင်ဆိုတော့အရင်ဦးဆုံးကျွန်တော်ရဲ့ flash ဒီကောင်လေးကိုစမ်းရိုက်ကြည့်လိုက်ဟိုက်ကင်မရာလည်းမစိုးဘူးပဲအဲ့ဆိုတော့ဒီဖုန်းကနည်းနည်းတော့လှနေပြီ portrait မှာလည်း 2x ပါညာရတယ် okay ဒါလေးပို့လာတကယ်မစိုးဘူး lighting ကြောင့်မလို့လားမသိဘူးကင်မရာတော့အခုစမ်းကြည့်ရတဲ့တော့တော်တော်ကြီးကိုကောင်းနေရပဲအဲ့တော့ဟုတ်တယ်ကင်မရာလည်းမစိုးဘူးပေါ့နော်ဆိုတော့ကျန်တဲ့ဘက်မှာတော့ဘာမှအများကြီးပြောစရာမရှိဘူး stereo speaker လေးကိုကျွန်တော်တစ်ချက်ဆန်းပေးမယ်ဒီဇိုင်းလေးကလည်းကိုင်းလို့ကောင်းတဲ့ဒီဇိုင်းလေးဖြစ်နေပြီဆိုတော့အခုလောလောဆယ်ဒီရက်ပိုင်းတွေမှာကျွန်တော်ကို17သိန်းဝန်းကျင်တော့သုံးမယ် game shop ဖုန်းလုံးရွေးပေးပါဆိုတော့ဒီကောင်လေးကိုကျွန်တော်ရွေးပေးဖို့တော့နည်းနည်းမျက်စိကျနေပြီပေါ့နော်အဲ့တော့ကျွန်တော် speaker လေးတစ်ချက်ဆန်းကြည့်လိုက်အောင် haptic လေးအောင်တော်တော်ကောင်းနေရပဲဆိုတော့ကျွန်တော် sound quality and profile နဲ့တော့ audio super resolution နဲ့ before opening after opening နဲ့အဲ့လေးအောင်ပါလာသေးရပေါ့နော်စမ်းကြည့်အောင် mobile KTV ရဲ့ super audio ဟာ audio တော့မှပဲသူ effect တွေအများကြီးထည့်ပေးထားကြဒီ super audio ထဲမှာဆိုဒါ smart movie game music ကိုစိတ်ကြိုက်ကိုရွေးသုံးလို့ရမှာပေါ့နော်အဲ့တော့လောလောဆယ်အဲ့ဒါလေးခဏဖယ်လိုက်ဒီမှာ ringtone လေးဘယ်လိုရှိမလဲတစ်ချက်ဖွင့်ကြည့်လိုက်မယ်အတန် quality ကောင်းတယ်အပေါ်ဘက်မှာ speaker grade မပါဘူး earpiece speaker ပဲအတန်ထွက်တာဖြစ်တဲ့အတွက်အတန်နည်းနည်းလေးအပေါ်နဲ့အောက် balance တော့တိတ်မဖြစ်ဘူးပေါ့နော်ဆိုတော့ဒီဖုန်းကတော့သိချပါတယ်အခုချိန်မှာ17သိန်းခွဲလောက်သုံးမယ် game ဆော့မယ်ဆိုတဲ့သူတွေအတွက် Redmi K60 ရဲ့ competitor တစ်လုံးဖြစ်လာမယ်ဖုန်းတစ်လုံးလို့ပဲပြောရင်အဆုံးထိကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် review ကြရင်တော့ဒီကောင်နဲ့ပတ်သက်ပြီးတော့ဘာ game တွေစမ်းစေချင်တယ်ကျွန်တော်လည်း game သိမဆော့အားကြပြီဆိုတော့ဘာ game တွေဆော့ဖြစ်လဲဆိုတော့ comment မှာရေးပေးဖို့ဖိတ်ခေါ်ရင်အဆုံးထိကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျ